မင်္ဂလာပါရှင်အပတ်စဉ်စနေညသတင်းတင်ဆက်မှုအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ညတင်ဆက်ပေးရမယ့်သတင်းတွေကတော့လုံခြုံဘုံအနီးစစ်ကောင်စီတပ်စစ်ရေးလှုပ်ရှားတာတွေရှိတဲ့အတွက်ရွာခန့်တွေလုတ်ကင်စားတောက်ဖို့ခက်ခဲနေတဲ့သတင်းဗမော်မြို့ကိုဝင်ထွက်နေတဲ့ခီးသွွားပြည်သူတွေကိုတင်းကျပ်စွာစစ်ဆေးမှုတွေပြုလုပ်နေတဲ့သတင်းနဲ့တခြားစိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်တော့ပါမယ်ကျွန်မကရှင်းမုံပါမမော်မြို့နယ်မိုးမောက်လုံကြာပုံအနီးအနားမှာစစ်ကောင်စီတပ်စစ်ရေးလှုပ်ရှားနေတာတွေရှိတဲ့အတွက်လုံကြာပုံဒေသခံတွေအနေနဲ့တောင်ရသွားဖို့အခက်အခဲကြုံတွေ့နေကြရတယ်လို့ဒေသခံတွေစီကသိရပါဗျ။လက်တလောစစ်ကောင်စီတပ်ကစစ်အင်အား90ကျော်နဲ့လုံကြာပုံအနီးအနားမှာတပ်ဆွဲထားကဒေသခံပြည်သူတွေကိုဖမ်းဆီးပြီးစစ်ဆေးမင်းမြန်းတာတွေပြုလုပ်နေတာကြောင့်တောင်ရနဲ့လျှာတွေစီသွားပြီးလုတ်ကင်စားတောက်ဖို့လုံခြုံမှုကင်းမဲ့နေတယ်လို့သိရှိရပါဗျ။ပြီးခဲ့တဲ့နှစ်မှာလဲစစ်ကောင်စီတပ်ကလုံကြာပုံဒေသခံတွေရဲ့တောင်ရတွေကိုဖျက်ဆီးခဲ့တာတွေရှိတယ်လို့သိရပါတယ်။လုံချပုံအနီးအနားကဒေသခံတချို့ဟာတိုက်ပွဲတွေကြောင့်ဘေးလွတ်ရာကိုတင်းချောင်နေကြရတာကိုစစ်ကောင်စီတပ်တွေကကိုယ်အိမ်ကိုယ်ရွာမှာပြန်လာနေကြဖို့ပြန်မလာနေကြရင်ရွာတွေကိုမိရှို့ဖျက်ဆီးမယ်လို့ချင်းချောက်နေတယ်လို့စစ်ဆောင်ပြည်သူတွေစီကကြားသိရပါတယ်။ဗမော်မြို့ကိုဝင်ထွက်နေတဲ့ခီးသွွားပြည်သူတွေကိုစစ်ကောင်စီတပ်ကတင်းကျပ်စွာစစ်ဆေးတာတွေရှိပြီးပမော်လွေကျဲလမ်းကိုလည်းပိတ်ပစ်လိုက်တာကြောင့်ဒေသခံတွေနဲ့စစ်သိမ်းရှောင်နေကြတဲ့ပြည်သူတွေအခက်ခဲကြုံတွေ့နေကြရတယ်လို့ဆိုပါရယ်ပမော်မြို့အဝင်အထွက်တွေမှာစစ်ကောင်စီဂိတ်တွေရှိပြီးခီးသွွားပြည်သူတွေကိုအတိုင်းထက်အလွန်စစ်ဆေးမြင်းမြန်းတာတွေပြုလုပ်နေပြီးစီဆန်းစားတည်ယူတဲ့ဂုံတင်ကားတွေကိုလည်းတည်ယူတင်သွင်းခွင့်ပိတ်ထားတယ်လို့ဒေသခံတွေစီကသိရပါရယ်လွန်ခဲ့တဲ့ဇူလိုင်လကနေကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတွေမှာစစ်ကောင်စီတပ်ကစစ်အင်အားတိုးချဲ့ကစစ်ကြောင်းထိုးနေတာတွေကြောင့်နေ့စဉ်ရက်ဆက်ဆိုလိုတိုက်ပွဲတွေဖြစ်ပွားနေပါတယ်အခုလိုတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီကပြည်သူတွေအထက်ကုံတင်သွင်းကြတဲ့လမ်းတွေကိုပိတ်ထားတာကြောင့်ကုံစင်းလုံးအဆမတန်တိုးလာနေတဲ့အတွက်ဒေသခံပြည်သူတွေနဲ့စစ်ဆောင်ပြည်သူတွေအခက်ခဲကြုံတွေ့နေရတာဖြစ်တယ်လို့သိရပါတယ်မုံမြင့်စင်လီကုတ်ခိုင်နံဖက်ကဒေရမှာအောက်ဂတ်လ၈ရက်နေ့၉ရက်၂ရက်ဆက်တိုက်မိုးသည်ထန်စွာရွာသွန်းမှုကြောင့်နံဖက်ကဟူမိုပါပြည်သူတွေရဲ့လေယာတချို့ပျက်စီးသွားတယ်လို့ဒေရခံတွေစီကသိရှိရပါတယ်၂ရက်ဆက်တိုက်မိုးသည်ထန်စွာရွာသွန်းတာကြောင့်ဟူမိုချောင်းရီကြီးလာပြီးပြည်သူတွေရဲ့လေ15ခုလောက်ဟာနှုံးနဲ့ကြောက်စစ်တွေဝင်ပြီးစပါးပြိုးပင်တွေမျောသွားုံမကလေကရင်တချို့လည်းပြိုသွားတာကြောင့်လေပိုင်ရှင်တွေဆုံးရှုံးမှုများတယ်လို့ဆရာမရန်လနောင်ထံကသိရပါတယ်နိုင်ငံရေးအခြေအနေကြောင့်ဆန်နဲ့တခြားစားသုံးကုန်တွေဈေးနှုန်းမြင့်မားလာပါတယ်။ဒါကြောင့်ဒေသခံပြည်သူတွေအနေနဲ့လွန်ခဲ့တဲ့နှစ်ကထက်ယခုနှစ်တွေမှာလေယာကိုပုံမလို့ကင်လာကြတာဖြစ်ပါတယ်။မှုသေးထန်စွာရွာသွန်းတာကြောင့်ပြည်သူတွေရဲ့လေယာတချို့ပျက်စီးသွားတာဖြစ်ပါတယ်။နံဖက်ကဒေသမှာကချင်၊တရုတ်၊ပလောင်နဲ့ရှမ်းလူမျိုးတွေအများပိုင်းနေထိုင်ကြပြီး၎င်းပြည်သူတွေဟာတောင်ရနဲ့လေကိုအတီးကလုကင်နေကြသူတွေဖြစ်ပါတယ်။အပတ်စဉ်စနေညတည်တင်းတည်ဆက်ခြင်းအစီအစဉ်ကိုကြည့်ရှုနားဆင်ခဲ့ကြတဲ့ပရိသတ်အပေါင်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်ကျေးဇူးတင်ပါတယ်ရှင်